မက်ရှလာစနေရနေ့ကမကွေးမြို့အပါအဝင်မကွေးတိုင်းဒေသအတွင်းကမြို့အချို့မှာ၃၅ရက်မြောက်ဆန္ဒပြပွဲတွေကိုဆက်လက်ပြုလုပ်ခဲ့ကြပါတယ်ဆန္ဒပြသူတွေဟာမကွေးမြို့အောင်မြင့်တောင်ရက်ကွက်မြင်းကင်းလမ်းမှာထန်တဲ့ဘိတ်ပြုလုပ်ခဲ့ပြီးရက်ကွက်တွင်လမ်းချို့မှာလက်လယ်ဆန္ဒပြခဲ့ကြကြောင်းအရင်ရက်တွေကဆန္ဒပြသူတွေစုဝေးလေးရှိတဲ့ တန်ကာကီရီရက်ကွက်နေမြို့ဟောင်းရက်ကွက်တွေကလမ်းမာရီပေါ်မှာရှိတဲ့ဒါစီတွေကိုရက်တစ်ဖက်ကရှင်းလင်းခဲ့ကြောင်းသိရပါတယ်။ဒါအပြင်မကွေးမြို့ပေါ်ရက်ကွက်အသီးတီမှာမက်ရှလာ၁၂ရက်နေ့ညာရှိနိုင်ကျော်ကနေနေအတွင်းနေရက်ကွက်လမ်းကြောင်းတွေမှာကြွေးကြော်တဲ့တွေပြုလုပ်ကညတပိတ်ပြုလုပ်ခဲ့ရာရက်တစ်ဖက်ကတနက်ပြဖောက်မှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။မက်ရှလာ၁၂ရက်နေ့ကမကွေး
ရာပွဲတွေပြုလုပ်ခဲ့ပါတယ်။